အလူသွားရင်းနဲ့ရိုက်ခဲ့တဲ့တနေ့တာ vlog ပါအလူက3ခွမှလောက်တာပါမနက်စာတော့အောင်ဟင်းဆိုင်မှာပဲမစားခဲ့ပါလေချိုခုတလုံးမင်းကောက်တော့တကြနေပြီအဲ့ဒီဆိုင်မှာလေစကူပန်းအသေးပုံစံလောက်တာတော်လာရည်လားကဲအခုတော့ sunflower လေးနေရာရရှိတော့ပါပြီဟုတ်တယ်ကျိုးလို့ရှိုင်းမပြီးသွားရင်လက်လို့ဖြန့်ထားနော်ဖြန့်ဆိုတာနဲ့ဖြန့်လိုက်နော်သားမီးနေရတဲ့ဓပုံရိုက်စကီဂျူးလည်းအဲ့လိုရေးပါလားဖြန့်နေပုံနဲ့ဟုတ်တယ်ဂျူးဖြန့်နေပုံသိရမလားပုံဒီလိုလောက်ခန့်ငါတိုင်းနေနေဓပုံလေးအများကြီးရိုက်ခဲ့ပါတယ်အဲ့မလေးခွေးလေးကိုဓပုံရိုက်တော့ခွေးရပြန်ဟောင်းလို့ကိုမှပြေးခဲ့ရသေးတယ် finally 3ခွမျိုးရရှိတော့ပါပြီတရားနာပြီးတော့ထမင်းမစားခင်ဂိမ်းစောနေအဲ့ဒီဂိမ်းတော်ကောင်းစားရတလားဖုံလေးအကြည့်နေတရားမဖြစ်နဲ့တရားမဖြစ်နဲ့ဟောက်စီကြတယ်နေ့လေသာစားပါပြီဟင်းနေရဆုံးမယ်အဲ့ဒီမှာငါ6ပုတ်ကိုကြိုက်ဆုံးကဲအိမ်ပြန်ပြီပေါ့နော်အိမ်ကိုတန်းပြန်တာမဟုတ်ပဲနဲ့မနက်ကစားခဲ့တဲ့ဆိုင်မှာပဲမဟုတ်ဝင်စားခဲ့ပါတယ်ဟိုရွေးတီတွေလုပ်ပြီးတော့နောက်ဆုံးဂျူအာလီကျော်ပဲမှာခဲ့ပါတယ်ဒါကတော့ဂျူးမစားနေအလဲစားခြင်းတယ်ဒါပေမဲ့အာလီကျော်တော်တော်ကောင်းလို့လေအာလီကျော် recommend ပေးခြင်းတယ်စားပြီဆိုတော့ဓပုံရိုက်ပေးလိုက်ပါအောင်မယ်ဓပုံရိုက်ပြီးသွားပြီဆိုတော့ပြန်လာတော့မယ် bye bye ကြည့်ရှုခဲ့တဲ့ကျေးဇူးတင်ပါတယ် see you